မင်္ဂလာပါခင်ဗျာမင်္ဂလာပါခင်ဗျာဒီကနေ့ဇန်နဝါရီလ24ရက်နေ့မှာထွက်ရှိလာတဲ့သတင်းစာတွေနဲ့ဂျာနယ်တွေကကောင်းတို့ရသတင်းကြောင်းတွေဖတ်ကြားတင်ဆက်ပေးစီစဉ်ကိုစတင်တော့ပြပါခင်ဗျာဒီစီစဉ်ကိုကျွန်တော်စီသူရန်နဲ့အတူကျွန်တော်အောင်သူတို့ကတင်ဆက်ပေးကြပါပါဟုတ်ကဲ့ပါခင်ဗျာကောင်းသူဒီနေ့မှာဘယ်လိုကြောင်းတွေပြနေဖို့မှာပါလဲဆိုတာလေးပြပြပါပထမဆုံးအနေနဲ့ကျွန်တော်ဘောနော် The White Channel မှာသတင်းစာမှာပါတယ်ဗောနော်သတင်းတစ်ပုဒ်ကိုကျွန်တော်ဖတ်ပြပေးချင်ပါတယ်ဒါတော့ခီးသွားရာသီဆိုရင်ဗကန်ကိုမရောက်တဲ့သူဆိုတာခက်ရှားရှားရယ်ဗောနော်ဟုတ်ကဲ့ပါခင်ဗျာအဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့သတင်းအပြောင်းလဲလေးတစ်ခုရှိပါတယ်ဒရင်ခေါင်းစဉ်ကပကံရှူခင်းကြည်နိုင်တဲ့နေရာများစီစဉ်တဲ့ဖျားများပေါ်တက်ခွင့်ပိတ်မီတဲ့ဟုတ်ကဲ့ပါအဲ့တော့အရင်ပဲစိတ်ဝင်စားဖို့ကောင်းတယ်ကျွန်တော်တချို့ဖျားပေါ်နေပြီးကျွန်တော်ဒီနေဝင်ဆက်ဆက်ကလေးကိုကြည့်ရတယ်ဟုတ်ကဲ့ပါရုပ်စုတာအချင်းကြီးပါပါရရှိမှရပါမိထားမှာပေါ့နော်ဟုတ်ကဲ့ပါဗျနောက်ထပ်ဒရင်တစ်ပုဒ်ကတော့ကျွန်တော်တို့ဒီပေါ့နော် 11 ဒရင်စာမှာဖော်ပြပေးထားတဲ့ဒရင်တစ်ပုဒ်ပါဒရင်ခေါင်းစဉ်ကနိုင်ငံတော်ရေးတမင်ကံပုတ်ကူတမတော်ကာဝေးဦးစီးချုပ်တို့နဲ့NCA လက်မှတ်ရေးထိုးထားတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေရဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်ဥဆောင်အဖွဲ့ကတာဝန်ရှိသူတွေနေပြည်တော်မှာတီးခြားစီတွေ့ဆုံဆိုတဲ့သတင်းကို11မှာတော့ခေါင်းစဉ်ဖြစ်တင်ထားတယ်ဗျနောက်ထပ်သတင်းတစ်ပုဒ်ကတော့ကျွန်တော်တို့စံတော်ချိန်နေ့စဉ်သတင်းစာမှာဖော်ပြပေးထားတဲ့သတင်းတစ်ပုဒ်ပါဒါတော့2016ခုနှစ်တဲ့ဒီဇင်ဘာလအတွက်ချီကျူးဂုံပြူထိုက်သူအဖြစ်ကိုရာသာဟိန်အားရွေးချယ်ဆိုပြီးတော့ကျွန်တော်တို့တရင်ကောင်းစဉ်ဖြစ်တင်ထားပါတွေ့ရတယ်ဗျဟုတ်ကဲ့ပါအခုတော့ကျွန်တော်အိရာဘောအနေနဲ့ daily level နေပြီးတော့မှကျွန်တော် daily level အိရာဘောကျွန်တော်ဖျက်ဖျက်ရေးချေတာပါတယ်ဟုတ်ကဲ့ခေါင်းစဉ်ကဘလို့တက်လာလဲဆိုတော့ချင်းလက်မသည်မြို့ပြတိစင်းရဲမွဲတေမှုများဆိုပြီးတော့ခေါင်းစဉ်တက်ထားပါတယ်တော့ဗာနဲ့ပြန်ဆက်လာလဲဆိုတော့စောင်းနေရေမပြေလေတော့ကြောင့်မိသားမိဘများကသာသမီ3ဦးပါကျွတ်သက်စေတိုက်ကျွေးကဓာဖြင့်ခုတ်ခဲ့ပြီးမိဘ9ဦးကိုယ်တိုင်အပြန်အလှန်ဓာဖြင့်ခုတ်၍တေချောင်းကြံစီမှုတခုမန်းတိုင်းဒေသကြီးတောင်သာမြို့နယ်အတွင်းမှာဒီမှာရှိကြည့်ရတော့မှာဖြစ်ပွားခဲ့ကြအောင်ဖိလန့်စီယာစိတ်မကောင်းပွေရာသတင်းဖြစ်စဉ်တခုပေါ်ပေါက်ခဲ့တယ်ဆိုတော့သူအစာပြီးရေးသားတာပါတယ်အသက်38နှစ်အရွယ်စေးရင်ပါတီဗီယောကခန်းစားနေရသူအမျိုးသမီးဒီတဲ့စေးရင်နှောပါချင်းနဲ့စေးမကူတာနိုင်ချင်းစသည်တို့ကြောင့်ခင်မွန်းတဲ့နေတိုင်မင်ကယခုကဲ့သို့စီစဉ်ကအားလုံးစီစဉ်ကလှုပ်ဆောင်ခဲ့ခြင်းဖြစ်ကြောင်းသိရသည်တဲ့ရင်းပြရကြောင့်အသက်တစ်နှစ်တစ်လအရွယ်ကလေးငယ်တဦးနေရာတွင်တည်ဆုံးခဲ့ပြီးဒဏ်ရာရရှိခဲ့သည့်ကြံမိသားစုဝင်လေးဦးတို့စေးရုံကိုတင်ပို့ကူတာထားနိုင်တဲ့ဒီအနေအထားမှာရှိပါတယ်တဲ့။အဲ့ဒါပြောဒီကျမကြီးပြဿနာနဲ့ရင်ဆိုင်နေရပြီးစီးပွားရေးမပြေလည်တော့ကြောင့်မိသားစုလိုက်တရောင်းချက်စီမှုပြုလုပ်ခဲ့တော့ကြပန်းအလုတ်ကင်သည့်မိသားစု၏ဖြစ်ရကားတဲ့ကျေးလက်ဒေတာအနေပြည်သူတွေဘဝအခြေအနေတစ်စိတ်တစ်ပိုင်းအားမိမောင်းထုတ်ပြတဲ့ကဲ့သို့ဖြစ်နေပါတယ်ဆိုဆိုတော့စပြောရေးသားတာပါတယ်။နောက်တော့ပါဆက်ရေးထားတဲ့ဆိုတော့နှစ်ပေါင်းများစွာခေတ်စနစ်မျိုးမျိုးလွဲမှားသောစီမံခန့်ခွဲမှုနဲ့စင်ရဲချမ်းသာကွာဟမှုကြီးမားခဲ့သည့်အစင်းရဲဆုံးနိုင်ငံစီးရင်ဝင်မြန်မာနိုင်ငံအတွက်အထက်ပါဖြစ်စဉ်ကသတိပြုစရာဖြစ်ပါတယ်တဲ့ပြီးခဲ့တဲ့2011ခုနှစ်ကစ၍အသင်ကူးပြောင်းခြင်းလုပ်ငန်းဆိုင်ရာများနဲ့ပတ်သက်၍မြန်မာနိုင်ငံပေါ်ဗတ်ပေါင်းစုံနဲ့ဗတ်ပေါင်းစုံမှတုံ့တက်ခဲ့သော OECD အစီအစဉ်ကလည်းမြန်မာနိုင်ငံပြည်သူများပြားအထူးသဖြင့်ကျေးလက်နေပြည်သူများနေဖြင့်စီးရဲမြေစီးရဲလျက်ရှိပြီးစီးပွားရေးနဲ့နိုင်ငံပြည်ပြောင်းလဲမှု၏အကျိုးတရားကိုခံစားရခြင်းမရှိသေးကြောင်းဖော်ပြထားတယ်ဆိုရလဲအယူသတာပါတယ်ဆိုတဲ့ဘောတော့နိုင်ငံပြပါပေါ့နော်နိုင်ငံစနစ်ကတော့ပြောင်းလဲပါတယ်ဒါပေမဲ့ပြည်သူလူကတော့ခံစားဖို့မရှိသေးဘူးဆိုရယ်ကြည်လက်မနေတိုင်းပြည်သူလူကခံစားဖို့မရှိသေးဘူးဆိုတဲ့အကြောင်းလေးရည်သားတာထဲသွင်းရည်သားတာဖြစ်ပါတယ်သို့တော်လည်းတဲ့လေယာဆက်ပြိုးရေးတို့ရေးကိုခြေခံတဲ့စီးပွားရေးနိုင်ငံမှဒီတဲ့ကွန်ထရိုးလုပ်မှုနဲ့ဝန်ဆောင်မှုများအပါအဝင်ခေတ်သစ်လုပ်ငန်းများဖြင့်ပုံမပေါင်းဆက်ထားမှုကိုခြေခံသည့်ဖွဲ့စည်းတိစောက်ပုံပြောင်းလဲရန်လိုအပ်နေကြောင်းမြန်မာနိုင်ငံသည်သဘောအရင်းမြစ်ကြိုးပမ်းမှုများမဟာဗျူဟာကျတော့တည်နေရနဲ့ပြန်ပပုံဝန်းကျင်အခြေအနေများရှိနေကြောင်းနိုင်ငံစီးပွားရေးဖွံ့ဖြိုးတိုးတက်မှုအစ်စ်လေယာဆက်ပြိုးရေးအရေးပါမှုအခြေအနေကျေးလက်ဒေတာဖွံ့ဖြိုးတိုးတက်မှုကိုနိုင်ငံအဓိကကြော်ရုပ်ဖြစ်လှုပ်ဆောင်နေသောဖွံ့ဖြိုးတိုးတက်မှုမဟာဗျူဟာတို့ကြောင့်လူသားများများစွာတဲ့ထင်ရှားသောအကျိုးရလဒ်များကိုဆောင်ကျဉ်ပေးနိုင်သည့်အလားအလာများရှိနေကြောင်းကိုလည်းရင်းစီကံစာမှာထည့်သွင်းသုံးသပ်ထားပါတယ်ဆိုလို့ညှိတာထားပါတယ်ယခုနောက်ပိုင်းတွင်အလုတ်ကင်ခွင့်လန်းနှင့်လောကလစအခက်အခဲများကြောင့်နိုင်ငံတွင်ရှေ့ပြောင်းလူသားများအဖြစ်၎င်းနိုင်ငံပြည်မသို့ရွှေ့ပြောင်းလုံသမားများအဖြစ်၎င်းရေကြီးရမျက်နှာရဆိုသလိုရွှေ့ပြောင်းသွားလာလှုပ်ဆောင်နေကြရများရမှုများကြောင့်ရလက်အကောင်များရှိသကဲ့သို့ရလက်အဆူများလည်းရေတွဲတွဲရင်ဆိုင်လာကြရပါတယ်တဲ့နိုင်ငံနဲ့မြဖြစ်ရှင်းနိုင်ရန်လှုပ်ဆောင်နေစေဖြစ်သောစင်ရဲမွဲတွေမှုပြဿနာသည်မြို့ပြကြီးတဲ့ခြားနားမှုမရှိဘဲကွေ့ကြုံနေကြရသည်တဲ့စင်ရဲမွဲတွေမှုပြဿနာပြည်လေရေးအတွက်သက်ဆိုင်ရာလုပ်ငန်းစဉ်အစစ်အစီကံစားများများဖြင့်အကောင့်တဲပေါ်မှုများရှိနေတော့လဲလက်တော်နေအထက်ပါတောင်တာမြို့နယ်အတွင်းကဖြစ်စဉ်ကဲ့သို့အထွေထွေအစီအမံပြုမှုများဖြင့်ရုန်းကန်နေသည့်ရသည့်မိသားစုများဒီများသည့်ရှိနေတဲ့လူကိုခမန်းနိုင်ဖြစ်ပါလေဆိုပြီးမှလဲအဲတော့ဥပမာတစ်ခုနေနဲ့ပေါ့နော်ဒီလိုမျိုးဖြစ်ရတဲ့အများရှိနေတဲ့ဇာတ်အောင်သူထိသားတော့
โอเคป่ะကျွန်တော်နောက်ထပ်သတင်းတစ်ပုဒ်ကျွန်တော်ထပ်ဖတ်ပေးခြင်းပါတယ်ဆုံးမလို့ကျွန်တော်တို့ဒီတိုင်းပြည်ရဲ့စူဝါရေးဖွံ့ဖြိုးတိုးတက်မှုဆိုတာလေပြည်တွင်းညှိနှိုင်းရေးနဲ့လည်းဆက်ဆက်နေတယ်ဗျဟုတ်ကဲ့ပါအဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့အရင်တမရဟောင်းဦးသိန်းစိန်စူဝါလက်ထက်ကနေပြီးတော့စပြီးတော့ဖော်ဆောင်ခဲ့တဲ့ညှိနှိုင်းရေးလုပ်ငန်းစဉ်တွေကိုကျွန်တော်တို့ခု2015ရွေးကောက်ပွဲမှာအနိုင်ရလာတဲ့ NLD ကနေပြီးတော့ဆက်ပြီးတော့တာဝန်ယူကိုင်သွေးဖြည့်ရှင်းနေတာပေါ့နော်ဒီကနေ့မနေ့ရက်ဆိုရင်လည်းကျွန်တော်တို့ဒေါအောင်ဆန်းစုကြည်နဲ့ SCA ရှစ်ဖွဲ့ပေါ့နော်တွေ့ဆုံပြီးတော့တို့အချက်6ချက်ဆွေးနွေးခဲ့တယ်ဆိုတဲ့သတင်းကို7 day မှာကျွန်တော်ဖော်ပြပေးထားပါတယ်ကျွန်တော်ဖတ်ပြပေးပါမယ်ဟောင်းဆန်းစုကြည်နဲ့ SCA ရှစ်ဖွဲ့အချက်6ချက်ကိုဆွေးနွေးဆိုလို့သူကတော့ခေါင်းစဉ်ရေးထားပါတယ်အပြည့်စုံကျွန်တော်ဖတ်ပြပေးပါမယ်နိုင်ငံတော်ရဲ့တာဝန်ခံပုဂ္ဂိုလ်ဟောင်းဆန်းစုကြည်နဲ့တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူစာချုပ် NCA လက်မှတ်ရေးထိုးထားတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေကထိပ်သီးခေါင်းဆောင်တွေဟာတဲ့ပြစ်ခတ်တိုက်ခိုက်မှုရစဲထားတဲ့တိုင်းရင်းသားနယ်မြေဒေသတွေအတွင်းဖွံ့ဖြိုးရေးလုပ်ငန်းတွေအများဆုံးစတင်ရဲအပါအဝင်နဲ့အချက်6ချက်ကိုဆွေးနွေးခဲ့ကြောင်းတင်ရရှိပါတယ်ဒေါန်ဆန်းစုကြည်နဲ့ NCA လက်မှတ်ရေးထိုးထားတဲ့တိုင်းရင်းသားလက်နက်ကိုင်ရှစ်ဖွဲ့ရဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်ဥဆောင်အဖွဲ့ PPSD ကိုစားလေအဖွဲ့ဟာတဲ့ဇန်နဝါရီလ23ရက်နေ့နံနက်ပိုင်းမှာနေပြည်တော်မှာတွေ့ဆုံပြီး2နာရီကြာပေါ့နော်ဆွေးနွေးခဲ့ကြပါတယ်ဆိုတော့ဒီတိုင်းမှာပေါ်ပြပေးထားပါတယ်။ဒီမှာဆက်ပြီးတော့ပေါ်ပြပေးထားတာတော့အဲ့ဒီတွေ့ဆုံမှုမှာတဲ့မြန်မာနိုင်ငံမြောက်ပိုင်းမှာတိုက်ပွဲတွေဖြစ်ပွားနေပြီးတော့ငြိမ်းချမ်းရေးလုပ်ငန်းစဉ်တွေအပေါ်တက်ရောက်နိုင်မှုမကြမီကျင်းပတော့မဲ့ပြည်ထောင်စုငြိမ်းချမ်းရေးညီလာခံ23ရာစုပင်လုံဒုတိယအစည်းအဝေးမှာခိုင်မာတဲ့ရလက်တွေထွက်ပေါ်လာရေးပြစ်ခတ်တိုက်ခိုက်မှုရစဲထားတဲ့တိုင်းရင်းသားနယ်မြေဒေသတွေအတွင်းကခွင့်မျိုးတွတ်တက်မှုတွေကိုတဲ့ပြည်တွင်းပြည်ပကူညီထောက်ပံ့မှုများဖြည့်ဆည်းဆောင်ရွက်ပေးရေးကိစ္စတွေကိုတဲ့ဆွေးနွေးခဲ့ကြောင်းနိုင်ငံတော်အတိုင်ပင်ခံရုံးကနေပြီးတော့သတင်းထုတ်ပြန်ထားတာပါတဲ့ဒါအပြင်နဲ့ NCA လက်မှတ်ရေးထိုးထားတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေကအဖွဲ့ဝင်တချို့နဲ့တဲ့အမှုအခင်းများကိစ္စ NCA လက်မှတ်ရေးထိုးထားခြင်းမရှိသေးတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းများပါဝင်လာနိုင်ရေးမျိုးသားပြန်လည်တင့်မြတ်ရေးနဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်ဆိုင်ရာများဆွေးနွေးခဲ့ကြောင်းလည်းသတင်းထုတ်ပြန်မှုမှာဖော်ပြထားပါတယ်။ထူးခြားတာကတော့တဲ့ NCA ထဲမှာပါတဲ့အပြည့်ရအဖွဲ့တွေရဲ့နယ်မြေထဲမှာပညာရေးကျန်းမာရေးဖွံ့ဖြိုးတိုးတက်ရေးတွေလုပ်ဖို့အတွက်စီမံချက်တွေကိုဆက်လက်အများဆုံးလုပ်ဖို့မူဝါဒကျပါတယ်ဗျာတစုလို့ပြောပါတယ်။ NCA အကောင့်ထဲဖော်တာလည်းဖြစ်တာပေါ့တဲ့။တစ်ဖက်ကလည်းလက်မှတ်ရေးထိုးထားတဲ့အဖွဲ့တွေရဲ့ဒေသတွေမှာစစ်ကြောင်နစ်နာတာကကျပါပြီတဲ့။ဒါကြောင့်အများဆုံးပြန်လည်ထူထောင်ဖို့ကိစ္စတွေအတွက်ကျွန်တော်တို့ကိုယ်တည်းဖိတ်ခေါ်တာဖြစ်တယ်တဲ့။နည်းနည်းတော့ထူးခြားတယ်လို့ပြောလို့ရတယ်ဆိုပြီးတော့ PPSD အဖွဲ့ဝင်ဘူမူကြီးခေါ်ကာကပြောတာပါ။ဘောင်ဆန်းစုကြည်နဲ့တောရောက်တွဲဆုံတဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်ဥဆောင်အဖွဲ့ PPSD ကိုယ်စားလှယ်အဖွဲ့မှာတဲ့ကရင်အမျိုးသားအစည်းအရုံး KMU ဥက္ကဋ္ဌဗိုလ်ချုပ်ကြီးစောမှုသူစေဖိုးပအိုးအမျိုးသားလွတ်မြောက်ရေးအဖွဲ့ချုပ် PNLO ဥဆောင်နိုင်ကဘူမူကြီးခေါ်ကာရခိုင်ပြည်လွတ်မြောက်ရေးပါတီ ARP ဒုဥက္ကဋ္ဌခိုင်ဆိုးနိုင်အောင်မြန်မာနိုင်ငံလုံးဆိုင်ရာအကြောင်းသားများဒီမိုကရက်တစ်တဦး ABSDF ဥက္ကဋ္ဌရဲဘော်တန်ခင်းနဲ့ရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီ RCSF ကိုယ်စားလှယ်ဦးခွန်စေတို့ပါဝင်ပါတယ်ဆိုတော့ဖော်ပြထားပါတယ်။ဟုတ်ကဲ့ပါဒါတော့ငြင်းငြင်းပြောသက်ပြောပါနော်။ကျွန်တော်နိုင်ငံတော်တာဝန်ခံပုဂ္ဂိုလ်တွေတွေ့တယ်။ဟုတ်ကဲ့ပါ။ကာဝေးဥစည်းချုပ်တွေတွေ့ရနေသားမှာဆိုနည်းနည်းအားပူပြီးကောင်းလာမှာရှေ့ပြောလာတဲ့နေသားမှာရောက်ပါဟုတ်ကဲ့ပါ။ဒီကိစ္စနဲ့ပတ်သက်ပြီးတော့လည်းကျွန်တော်တို့ဒီကနေ့ထွက်လာတဲ့သတင်းစာတွေရဲ့မျက်နှာဖုံးမှာခေါင်းစဉ်အတိအသီးပေါ့နော်တင်ထားတာတွေ့ရပါတယ်။နိုင်ငံတော်နိုင်ငံပိုင်သတင်းစာတို့အခုမှဆိုရင်ဘယ်လိုကောင်းစင်တင်ထားလဲဆိုတော့ငြိမ်းချမ်းရေးမရရှိဘဲနဲ့အချိန်ကြာမြင့်နေမယ်ဆိုရင်လည်းတိုင်းပြည်နဲ့လူမှုနစ်နာမယ်ဆိုပြီးတော့ကောင်းစင်တင်ထားတာလေးဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျအခုတော့နောက်နေ့ကျွန်တော်ဆွေးရနေပတ်သက်တဲ့သတင်းတွေကိုထပ်ပြောဖျက်ပေးကြပါမယ်ဟုတ်ကဲ့ voice မှာပါခင်ဗျဟုတ်ကဲ့ဗျအဲ့ကျွန်တော်တို့ဒီတိုက်ခံပါတီရနေပုံမှာကျွန်တော်တို့ဆွေးဆွဲကိစ္စလေးပါဟုတ်ကဲ့ပါစာမျက်နှာနှစ်မှာပါတာပါခေါင်းစင်ကတော့အစိုးရအသစ်ဒီမိုကရေစီအာဏာရှင်ပုံစံဦးတည်ကတဲ့တရားဥပဒေစိုးမိုးရေးအားနဲ့လာကြောင်းချက်ခံရေးပါတီဥက္ကဋ္ဌဝေဖန်ဆိုပြီးတော့မှတ်သားခေါင်းစင်တင်ထားပါတယ်ဟုတ်ကဲ့ဒီမိုကရေစီအာဏာရှင်ဟုတ်ကဲ့ကောင်းတဲ့တက်ထားတာရှိပါလေဟုတ်ကဲ့ဘာနဲ့စာရည်ထားလဲဆိုတော့အစိုးရတည်တည်ရဲ့ဒီမိုကရေစီအာဏာရှင်ပုံစံကိုဥတည်လာပြီးတရားဥပဒေစိုးမိုးရေးအားနည်းလာကြောင်းပြည်အောင်စုချက်ခံရေးနဲ့ဖွံ့ဖြိုးပါတီဥက္ကဋ္ဌဦးတန်းထေးကဝေဖန်ပြောကြားလိုက်သည်တဲ့ဆယ်လတာရှိပြီဖြစ်သောအစိုးရအသစ်လက်ထက်တွေနဲ့အခြေခံဥပဒေနဲ့ဆန့်ကျင်သည်ဟုအငင်းပွားခဲ့သောနိုင်ငံတော်ဤတိုင်ပင်ခံပုဂ္ဂိုလ်ဥတည်အပါအဝင်အငင်းပွားပေါ်ရာဥတည်များပြဋ္ဌာန်း၍တဲ့စီမံခန့်ခွဲခြင်းဖွဲ့စည်းဝင်ခြေခံဥပဒေအနေနဲ့ဖွဲ့စည်းထားသောနိုင်ငံတော်ကာကွယ်ရေးနဲ့လုံခြုံရေးကောင်စီတက်ဝင်လှုပ်ရှားမှုလှုပ်ရှားနိုင်မှုလုံးဝမရှိဘဲအဖွဲ့အစည်းအသစ်များဖန်တီးအစားထိုးသည့်လုပ်ရများပေါ်ပေါ်လာခြင်းခြေခံဥပဒေ၏အနှစ်သာရဖြစ်သောအုပ်ချုပ်ရေးဥပဒေပြုရေးတရားစီရင်ရေးအဖွဲ့များအပြန်အလှန်ထိန်းချုပ်မှုရိမ့်ရိုင်လာခြင်းတို့ကြောင့်ဒီမိုကရေစီအာဏာရှင်ပုံစံဥတည်လာပြီး the rule of law ဆိုသည့်တရားဥပဒေစိုးမိုးရေးအားနည်းလာကြောင်း၎င်းကပြောဆိုသည်ဆိုပြီးတော့ဒီဥက္ကဋ္ဌဦးတန်းထေးကပြောတယ်ဆိုပြီးတော့ရည်တမ်းလာပါတယ်ဟုတ်ကဲ့ပါအဲ့ဒီဆွေးနွေးပွဲကိုမနေ့ကတော့ကျွန်တော်တို့ရန်ကုန်မှာရှိနေတဲ့ရုံးခွဲမှာသူတို့တန်ခိုင်ရုံးခွဲမှာသူတို့လုပ်ခဲ့ပါတယ်မနေ့9နာရီကတော့ညနေ9နာရီလောက်ထိသူတို့လုပ်ခဲ့ပါတယ်အဲ့ဒီမှာသူတို့ဘာတွေပြောကြလဲဆိုတော့ကျွန်တော်တို့ဒီမြန်မာနိုင်ငံရဲ့ National Security နဲ့ပတ်သက်ပြီးတော့ဘူဝါဒတွေချမှတ်ပေးဖို့နော်လိုအပ်တဲ့အကြောင်းတွေသူတို့ဆွေးနွေးခဲ့တာရှိပါတယ်နောက်ကြတော့မြန်မာနိုင်ငံရဲ့တရားဥပဒေစိုးမိုးမှုကြောင့်ထိတ်လန့်စရာကောင်းလာတယ်ပေါ့နော်ဒီရခိုင်ပြည်နယ်မှာဖြစ်ပျက်နေတဲ့ကိစ္စတွေနဲ့ပတ်သက်ပြီးတော့လည်းဒီတင်းတင်းကြပ်ကြပ်ကင်သွဲဖြေရှင်းဖို့ကိစ္စတွေကိုတောင်းဆိုရတာတွေရှိတယ်ဗျ
Okay, ba. Ada train buat ni, bagaimana pergi abu sihir ni kan? Okay, ba. Jono, nara train dapat buku le. Jono 70 train sama, pergi abu sihir ni train dapat buku. Jono tapi jauh cewek sihir awal ni. Ada di train awal siapa? Kwan B S 70 dah mili dapat, mili dapat uci dah ujung sudah train wa. Jono pergi abu sihir ni. Mengalami mili ni, macam tung lama lep. Bau, macam tadi mah, ada Wan BS, macam tu dah cawin, nasi tadi mih buat apa ya? Mereka mih dah utang, ya sih kerja utang, ya sih wah ni. Wan BS macam tu dah caw kiri deh, deh yang ada jenah wayan, nasi tu yang ni nengah. Lebok macam tadi mah, ada kiri deh, deh cah tu lom ni je. Lain tu yang ngah, nampak ngah wen tadi kerja, awak ni tua yau kuni pegi tu, pula. Ayam mih dah tapai wen, tawon sih tu dah ubah jodoh wah ni. Tadi dah kah nasi lom, ada tu dah caw lain ngah kari wah ni. Macam tadi mah, lu deh cah lom ni dah, awak ni nampak wen tadi dah wah ni. Kiri deh sih yau lom tengah ya doh ni, jenah kiri deh ni kalau ni deh sih kan tua jah ni. Cerau jual ni, muda muda yang beli sih yang pula beli dek, suwir lo air di bawah gua pula, wah. Yang tadi muda jual ni, cerau jual ni, ada tung sejo aje, muda muda gua ni, mahu kelapa sih yang gua timur hajang dia wah ni. Tapi sana betul beli apa, no? Di yang tengah yang sih apa beli ni sih lo. Yang tadi muda ni, sih macam tu, tu sama beli dek, ni tu apa beli dek, tapi macam tu sih lain ni mana, sih kan macam mahu ni dah sih wah ni. Di yang mahu ni gua ni, ye juga tu, macam tu yang tak dah sih wah ni. Di yang bayar mahal ni, kiri dek ni kas. Siapa yang pilih buat tu, usaha beli lusa ni mana, suruh beli apa ni? Yang mana yang nak lagi, macam mana beli susu sesama mulut tu ada? Tapi yang lain tanya jamu bang, tanya jauh sih, tanya jamu ni aku, macam ni tengah kat tiada soal, ye juga suruh dia ada suruh terima apa dia beli apa ni? Aro suatu beli ni dia nak bayar. Jangan lu yang kau marah, jangan leh tu hulu ke bawah. Jangan lu lain asal ni dia, jangan leh heh apa, no. Seni tu jangan ni, kane, kau bawa ni, sepanjang ni jangan orang. Jangan dia bawa, kau bawa ni. Jangan kita nak apa. Kami leh terus leh, terus leh pun juga, terus leh sini kita bi duit terus kau lima. Okay bawa. Kau mana ni, ni jangan ni jom sini cincin, jom sini cincin, pas kau terus kau lima. Okay bawa. Kui ni apa? Jangan lu di mata dah ni bila one PS kau jangan ni sura le, di kiri dari ni, di lain kah, mau ni tu di, ye cara kah sesam buli di lebu tu, nado ku di jemis. Mesti macam mau ni mula, saya cakap tu, jangan lay lay dek. Ni bayar sahaja tu kuat, no. Tapi macam kucing ni ada, di jangan mula, mesti dia kau macam mau ni ada, mau ni mau siapa? Okay, macam ni. Kau jangan susu ni, nasi susu ni dek. Kadung, kau bayar lagi lah. Okay, bayar kucing tu. Kadung macam apa? Cina, di lebang kadung, di cerah bawah. Sami nak lima pala. Okay. Proleh siapa? Proleh zaman kadung ni bah. Okay bah. Proleh bola leh suruh. Ini mana ni bawa, no? Di pintukan ni. อยู่ดาวอยู่ดาวแล้วอยู่เปล่าเลยอ่ะมาเจอเลยสัวซีมันเข้ามาหมู่เขาละอะไรชิ้นตะกุบดีเลยเด้วิ่งหาเราเล่ากันมีสีตัวจีได้เลยเด้ยูยองตองเลยโอ้โหเลยแต่ตะเกียบที่นี่มันกุ้งซีนอ่ะโดนแต่เลยโอ้โหมาเราเนี่ยดูมาเลยเราซีมันเข้ามาเลยสัวซีบูซาบูเนาะจันทร์เราแซมบูกอลลูบูตัวซีนี่ฮะตัวปุ๋ยว่าซีมันเข้ามาปุ๋ยจริงจริงเลยนี่ทำมาเชียวเอ็นเอสซีมันเข้ามาหมู่เลยโอเคป่ะเด้ฮะที่การรุ่นนี้